ဘိက္ခာသရမဂေသွမ်းကံရလန်း၌ဧကတနဧကောတကဧကပိဋကထံနေယဥယေဥသံဥအလုခာဘုဒ္ဓနံမထေကြီးတို့ဤပုရတော်ပုရတော်ရှိမှရှိမှဘာဟာယမိမိလင်မောင်းဖြင့်ဘာဟံမထေကြီးတို့ရဲ့လင်မောင်းကိုဘာရန်တော်ပုခတ်တဲ့ယာတိတော်တတ်၏နေယဥယဖို့အတွက်နေယကောင်းကောင်းယဖို့ရေဥယဖို့အတွက်အမြတ်ဆုံးဆုံးအကောင်းဆုံးဆုံးရဖို့အတွက်ဥတည်ချက်ဖြင့်ဆွမ်းခံတဲ့နေရာမှာလဲမထေကြီးတွေရဲ့လက်မောင်းမိမိရဲ့လက်မောင်းဖြင့်မထေကြီးတွေရဲ့လက်မောင်းကိုတိုးခွေပြီးတော့ရှေ့ကနေတက်တက်ပြီးသွားတယ်။အဲ့ဒါဟာကာယပါကပ်ပြီးအကုန်မူရရင်ကြတယ်လို့ခေါ်တယ်။ပြီးတော့နေရဥဆိုတာကတော့ဆွမ်းသစရာဒီမှာရှေ့တုန်းကစောင့်ဆောင်ပြီးတော့လာပြီးဆွမ်းတားအမ်းကြလှုပ်တန်းနေတဲ့ပုံကိုယ်ကြီးရှိတော့နေရဥထေကြီးဝါကြီးတို့နေတဲ့နေရာမှာထိုင်နေရင်မုံမုံမြတ်မြတ်ကလေးဒဂရမကလှူဒန်းတက်တဲ့သဘောရှိ။ဒါကြောင့်နေရံကောင်းဆုံးကိုသူကရွေးချယ်ခြင်းဖြစ်တယ်။နောက်တစ်ခုရေဥတဲ့ဘယ်လိုသဘောပေါက်လဲ။ရေဥလေးလိုချင်တယ်။ဘာပြောတာ။အဲ့ဒီရေဆိုတဲ့ဥစ္စာကတော့ဒက္ခိဏောတကလို့ခေါ်တဲ့အလှူရင်ဆက်သွန်းချမဲ့ရေကိုပြောလို့ရင်ဖြစ်ပါတယ်။နိုင်ငံတစ်ခုမှာဒီရေဆက်ချတာကိုဗရဏထမ်းရင်လူဘဝဝတ္ထုကိုလည်းဒီရေဆက်ချတဲ့အကိုဗရဏထမ်းပြီးတော့ဆုံးဖြတ်ရတယ်။ခုလိုပဲဆွမ်းသပြမဆွတန်ခါကပေါင်းဆုံးကြောင်းပေါင်းဆုံးရှိနေတယ်။ကြောင်းပေါင်းဆုံးရှိနေတဲ့အချိန်ကမှလှူဝဲတန်းဝရာကရောဘွဲလို့ခေါ်တဲ့ပစ္စည်းဝတ္ထုကရှေ့မှာတော့ချထားတယ်။ချထားလိုက်တဲ့အချိန်ကမှနိုင်ငံတစ်ခုကရေစက်ကိုဗရဏထားတဲ့နိုင်ငံဖြစ်ခဲ့ရင်တကားအလှူရှင်လှုပ်တဲ့ပုဂ္ဂိုလ်ကဒီရေစက်ကိုဘုသူ့လက်ပေါ်မှာတွားပြီးသွန်လောင်းလိုက်တယ်။အဲ့ဒီသွန်လောင်းတဲ့ပုဂ္ဂိုလ်သားလည်းဒီကရောဘွဲပိုင်တယ်လှူဝဲဝတ္ထုပိုင်တယ်။ဒါကရေစက်ချတာကိုဗရဏထားတဲ့နိုင်ငံပဲ။ရည်သက်ချရကိုဗရဏမထတဲ့နိုင်ငံဆိုလို့ရှိရင်တကယ်ရဲ့လျှောက်ကြကြအပေါ်မှာမူတည်တယ်။တကယ်ကဘယ်သရောကိုလှူခြင်းလဲ။သူလှူခြင်းတဲ့သရောကိုသူကကိုရီလျောက်တော့ပြီးဆက်ကလည်းဒီသရောပိုင်တာပဲ။သူအဲ့ဒီသဘောရှိတယ်။လုံမမဟုတ်လို့တကယ်ကနေပြီးတော့ဒါတပြီးတော့ကြွရောက်တော့တဲ့တန်ခါအလုံးအတွက်ရည်ညွှန်းပြီးလှူပါလေလို့သူ့နှုတ်ကထုတ်ဖော်ပြီးလျှောက်ထိုင်ရင်အဲ့ဒီမျက်မှောက်တန်ခါအလုံးဝေဖန်ယူရတယ်။အဲ့ဒီမှာသူကရေဦးဆိုတာကတော့သူ့လက်ပေါ်မှာအကောင်ဆုံးလာပြီးလောင်းမဲ့ရေလေးကိုသူကမျှော်လင့်တယ်။ဒီရင်လေးလောင်းလိုက်လို့ချင်းဒီကြော်ဘွဲဒီလှူဘွဲဝတ္ထုကသူရမယ်။ဒါကြောင့်နေရာကောင်းကောင်းမှသူကရွေးချယ်ပြီးသွားထိုင်တယ်။ခုကလည်းတချို့ရန်ကုန်တို့လိုမြို့တွေမှာပေါ့လေခုလိုဆွမ်းသဆုံပြီဆိုရင်ကြော်ဘွဲလှူတဲ့ပုံစံမျိုးနဲ့တွေ့တယ်။ဟုတ်တယ်မလား။နေရာဦးရေဦးလေးရအောင်သွားပြီးတော့လှူကြတယ်။နောက်အဲ့ကပိန်တာဆွမ်းဦးဒီကတော့မှဒီဦးဖြည်းဖြည်းလှူတဲ့ဆွမ်းစရာကတော့နည်းနည်းလေးကောင်းတတ်တယ်။နောက်ဆုံးပိန်မှလှူတဲ့ဆွမ်းစရာကတော့အညံ့ဖြစ်တတ်တယ်အဲ့ဒါကြောင့်သူကညံ့ညံ့ရမှာဆိုလို့အကောင်းလိုချင်တဲ့နဲ့နေရာကောင်းကောင်းဆွမ်းဦးကောင်းကောင်းရဖို့ရအတွက်မထေကြီးတွေတိုးခွေပြီးတော့သူအရှိကြောတက်တယ်ဒါကိုအမူအရာအဖြစ်ရင်းကြနေတယ်နောက်တစ်ခုအန္တရာကရပဝိသနေဟုဒ္ဒနာပရမတရံပဝိသတိတဟိဟိကာယကိလနံကရောတိအန္တရာကရပဝိသနေမြို့တွင်ရောတွင်သို့ဝင်ရောက်ရနှင့်ဟုဒ္ဒနာမထေကြီးတို့ဤပရမတရံရှိဦးသောပဝိသတိကြော်ရွဝင်သွားတတ်၏ယောနိသုံးကဝင်ပြီဆိုလို့ရှိရင်မထေကြီးတွေရဲ့ရှေ့ကနေကြော်တက်ပြီးတော့အရင်ဝင်သွားတယ်။ဒရဟိယကာယကိလနံကရောတိဒရဟိပသိငယ်တို့နှင့်ကာယကိလနံကိုလည်းကြည်စားကစားခြင်းကိုကရောတိတုတ္တ၏။ခုနကသရေငယ်တွေနဲ့ကြောက်ကြတယ်လည်းတို့လိုက်ဆိတ်လိုက်တော့ကိုလည်းဒီကစားပြီးကြည်စားတဲ့လုံငယ်ရတွေကိုအများဆုံးပြုတ်တတ်တယ်။အဲ့ဒီလိုအပြုတ်အမှုမျိုးကိုကာယပါကပိယကိုမူရအဖြစ်ရိုင်းကြတဲ့အပြုတ်မှုလို့ခေါ်ပါတယ်နော်။တတုဌာဏဝစီပါကပိယဝစီပါကပိယ၄မျိုးပါတယ်။ကံကံကဏပုဂ္ဂလအန္တရဂရေတုအပ္ပတိရူပဝါစာနေသရဏံ။တန်ခါတို့ဂိုင်းတို့ပုဂ္ဂိုလ်တို့ရွာတွင်းတို့စတဲ့တန်ခါအလဲမှာဂိုင်းရဲ့အလဲမှာပုဂ္ဂိုလ်မထေကြီးတို့ရဲ့အလဲမှာရွာတွင်းမှာအပ္ပတိရူပဝါစာနေသရဏံယဟန်နေနဲ့မလျော်လျောက်ပတ်တဲ့ဇာတိကိုတော့ပြီးပြောနေတယ်ဘာတွေလဲ။ဤဒေကိသောတန်ခါမေစီအနာပု္ပ္ပာဓမ္မပါတတိဤတဤတန္တော်၌ဣင္ကိသောအချုပ်သောပုဂ္ဂိုလ်သည်တန်ခမေစေတန်ခအလယ်၌အနာပု္ပ္ပာမပန်းကြပဲဓမ္မတရားကိုပါတတ်သည့်ဟောကြ၏တရားဟောခြင်းမထေကြီးတမအရင်ခွင့်တောင်းရတယ်တပိတော့တရားဟောဖို့ရန်အတွက်ခွင့်ပြုတော်မူပါဆိုပြီးတော့မထေကြီးတမအရင်တော့ခွင့်တောင်းရတယ်ခွင့်တောင်းပြီးမှတရားဟောရတယ်တထပုပ္ပေဟုဒ္ဓပကရေခဏေဟုဒ္ဓတရေပုဂ္ဂလေသာအလားတူပဲဂိုင်းရှိခဲ့ရင်ဂိုင်းကိုပန်းကြပြီးတော့မှမထေကြီးရဲ့ဝါအကြီးဆုံးပုဂ္ဂိုလ်ရှိခဲ့ရင်လည်းအဲ့ဒီဝါအကြီးဆုံးပုဂ္ဂိုလ်ကိုပန်ချပြီးမှ
ガイアレマ、マテジゴ、マバンジャーベ、ボゴ、マテジリエレマ、マテジゴ、マバンジャーベ、ディアマホヤ、ホゲイ、ダアバンディンティアディアタイ、ノダウジガアキ、ヤングアレエロベ。ダダマノデヒビニャボド、ダダアナボザ、ウディ、レディ。マノデヒ、ダタトネヤタ、マノデヒ、ルドガガマドガ、ビニャンジャダゴボトメアケディシド。ほだ、だらん、まてじどや、しゅうざ、な、ぼさまばんじゃば、わてじり、みみが、るれ、ろよ、ぴじゃだい。まてじり、しゅうざ、うざ、お、みみが、あいん、ウィンビド、ぴらいで、るれが、めぐんべげ、な。あんたがれば、な、いだ、な、め、げ、あて、げ、やご、うだ、ほ、かれに、や、ぼり、やん、げ、め、だ、だ、り、げ、め、ざ、かれ、だ、め、げ、ぼり、だ、め、げ、ぶ、い、だ、まり、いわ、まり、ぱだり。あんたがれ、みょれ、や、どれ、ない。エタナメイミジータエタゲアティアバシーレデニーヘイホエマバシーデレイナメイヨーレマダマビゴーノゲイヤゴウダホカラニヤボデニヤヤゴシーデラトモクバシーデラトモボデニシーデラゲイメダダディナゴバトムレゲイメザカレイダミディネドバケザヤマレゲイボデダミドロディネバヘネザヤマレゲンビウィダミドディネバリタワマレルエディル、ユアルマディザガミューディス。イハンディネ、マレオリオバディザガリコ、ユアルマドビビューディー。コケレディタジャボリディラジネルディケン。ガリンソンガドラメザエマバチェタリバスビジューマレボザニベ。ナユアルマディエロミューディー、メロディング。ホンダマラ。ケ。アネガタナマノバギアナバディドディドタネドガヤワザヒイザザラナビジェイドワビマナダイワガマガガマウジャガディナナバガラアバディロバウジャガナマノバガビアジャラアネガタナディニャレジャンジセグウディガディニャレイトルゴマナイムガマウジャディジャンジセグウニレタシゼメガマウドウズレネバデビヤシフォジャンジセグウレドゾンボカンザボジャンジセグウレディンセフォジャンジセグウレマビオビアフォジャンディセグレセンティフィ。レジデメガマウトウトウトウネバデデデガマウデデコベチェビビヨメセンマコンヘム。ジャバラウデディピゴディゴマベルチャイアムレスウビジャンディセグレ。ウデメンダウデディドラバディゴニンバンボディセフォジャンディセグレ。エリガマウデディジャバラウデディウデディセデディウデディジャンディセグニラハムノガンアキヤンギャニディボグウェイメダバウナガメタンシビアニディボグディトムノガンヤンギャキンファレジンシニディボグキアメナダクガファレグリドアナヌゲイドグリドインナインドルデガラガマドアボナイアナヌゲイドドウェダメモジンギンドディリアダフィリアイメダバウナガメタンシビアノメボグディインナインドルデガラガマリアボナイတကားတကမဖြစ်ခဲ့ရင်တော့အိန္ဒအိန္ဒူတွေအပေါ်နဲ့တွေ့တယ်မမဟုတ်ခင်ရ။ဒီဟန်ဖြစ်ခဲ့ရင်တော့လူတကားတကမတွေအပေါ်နဲ့တွေ့တယ်မမဟုတ်တွေကြည့်နေရမယ်။နော်။ဘာဖြစ်လဲ။ယန္နီကုလနီဥပသင်္ဂမတိတေသူပစ္စယတဏယဝအနနုလောမိယဂိဟိတန္တကဝတိနဝအနနုကိတော။ယန္နီကုလနီအကျဉ်းဒယကအိန္ဒတို့ဥပသင်္ဂမတိချင်းကလေဤတေသူထိုဒယကတို့အပေါ်၌ပစ္စယတဏယဝပစ္စည်းလေးပါအပေါ်နဲ့တွေ့တာတတ်မဲ့တဲ့တဏှာဖြင့်တော်လကောင်းအနနုလောမိကကိတန္တကဝတိနဟောယဟန်တော်တို့နှင့်မလျောမလျောပါတော့လူတို့နှင့်ယောနောနေထိုင်ခြင်းဤအစွမ်းအဖြစ်တော်လကောင်းအနနုကိတော်တွေ့တာမဲ့မောခြင်းမရှိသူသည်အတ္တဖြစ်လျာ၏တက္ကရကမတိအိမ်ကိုချင့်ကပ်တယ်မိမိတို့ပစ္စည်းလေးပါအလုံးမှချင့်ကပ်တာချင့်ကပ်ကောင်းပါတယ်ဒါခွင့်ပြုထားတယ်ဒါပေမဲ့ဒီပစ္စည်းလေးပါအပေါ်မှာတွေ့တာတတ်မဲ့နေတဲ့တဏှာဖြင့်တက္ကရကမတွေအပေါ်မှာသွားပြီးတော့လှူနေတဲ့အလှရှင်အပေါ်မှာလည်းသွားပြီးတွေ့တာတတ်မဲ့တာမျိုးမဖြစ်စီရဘူးပစ္စည်းကိုတွေ့တာတတ်မဲ့အခါနေပြီးတော့ပစ္စည်းလှူတဲ့ပုဂ္ဂိုလ်ကိုပါသွားပြီးတွေ့တာတတ်မဲ့မှုဆိုတာဖြစ်တဲ့အဲ့ဒါကိုပစ္စည်းအတန်တက်ကလို့ခေါ်ပါတယ်ဒီပစ္စည်းအတန်တက်ကဘိုင်းနဲ့ပတ်တယ်လို့ဒီချိန်တုန်းကတော့နည်းနည်းပြောခဲ့ဖို့ပါတယ်ဒီဟိုကျုံးမှာကျောင်းတိုင်ကြီးတခုမောင်းပြရတဲ့ကျောင်းတိုင်လည်းဘာလည်းမသိပါဘူးကျောင်းတိုင်ရေးသက်ချခွဲနော်ရေးသက်ချခွဲမှာထုံချင်းခါကဘိက္ခုနီမနေလဲရှိနေသေးတယ်ဒီဟန်ယောက်ျားနေလဲရှိနေသေးတော့ဘိက္ခုတန်ခါဘိက္ခုနီတန်ခါနှစ်မျိုးလုံးရှိနေတော့တန်ခါနှစ်မျိုးလုံးကိုပဲပင်ဆောင်ပါတယ်ပင်ဆောင်လိုက်တဲ့အချိန်ခါမှာဘိက္ခုတန်ခါတွေကတစ်ဖက်ဘိက္ခုနီတန်ခါတွေကတစ်ဖက်နှစ်ဖက်ထိုင်ရတယ်ထိုင်လိုက်တဲ့အချိန်ခါကျတော့ရင်းငယ်အငယ်ဆုံးပုဂ္ဂိုလ်ကအငယ်ဆုံးနေရာကျတာပေါ့
ဒီဘက်ကဘေကုတန်ဃဘက်ကကြည့်နေရင်လည်းကိုရင်းလေးတစ်ဘက်ကအငယ်ဆုံးဟိုးအဆုံးဖြတ်မှသွားကြ။ဘေကုဏီတန်ဃဘက်ကကြည့်နေတဲ့သာမဏေမာလေးတစ်ဘက်ကအငယ်ဆုံးဟိုးအဆုံးဖြတ်မှသွားပြီးကြတယ်။သူတို့နှစ်ဦးကမျက်နှာချင်းဆိုင်လောက်ရှိတယ်။မျက်နှာချင်းဆိုင်လောက်ရှိနေတဲ့အချိန်ကကျတော့ရှင်းခင်ထုံတန်းစင်လာအတိုင်းဆွမ်းမကခင်ယာကုကိုအရင်ကတ်တယ်။ယာကုတွေဒွေထဲထည့်ပြီးကတ်လိုက်တဲ့အချိန်ကကျတော့ကိုရင်းလေးကယာကုဒွေထဲထည့်လိုက်တော့ဒွေကပူလုံးတော့ကောင်းကောင်းမကင်နိုင်ချင်းတပိတ်ကကောင်းကောင်းမကင်နိုင်တာကိုမျက်နှာချင်းဆိုင်ဖြစ်နေတဲ့တာမဏိမာလေးကမြင်လိုက်တော့သူ့ရဲ့ဆင်းရဲတပိတ်ချီလေးတခုကိုရင်းလေးကိုကမ်းပြီးပေးလိုက်အပိတ်ထူလိုက်ပါလေအပိတ်ထူလိုက်တဲ့အခါကျတော့ကိုရင်းလေးကလည်းဒီဆင်းရဲတပိတ်ချီလေးနဲ့တော်တော်သဘောကျတယ်ဆင်းရဲတပိတ်ချီလှူတဲ့ဒီဘိက္ခုနီမှာအဲ့ကိုရှင်တာမဏိမာလေးလည်းသူကတော်တော်သဘောကျသွားပုံရတယ်ကောင်းကောင်းဒီတပိတ်ချီလေးတိမ့်ထားတယ်တစ်သလုံးနဲ့သုံးတယ်အဲ့ဒီလိုသုံးနေရကနေသူတို့နှစ်ဦးကွဲသွားလိုက်တာဘလောက်ကြာသွားလဲဆိုတော့နှစ်ပေါင်း80ကြာသွားတယ်။အဲ့ဒီနှစ်ပေါင်း80အတွက်မလို့နဲ့တူတခါမှမတွေ့ဘူး။မထေကြီးကလည်းသူတို့ကအိန္ဒိယဘက်ကနေဒီဟိုကျွန်းကုလာတဲ့ပုံစံတွေဖြစ်တော့အသက်အရွယ်ကြီးလာတော့မိမိတို့နိုင်ငံမိမိတို့ပြန်ပြီးတော့မထေကြီးကလည်းအိန္ဒိယဘက်မှာပြန်ပြီးသတင်းတောင်းနေတယ်။ဟိုကလည်းအသက်80ပြည့်လို့ဘိက္ခုနီမှဖြစ်နေတော့အိန္ဒိယဘက်မှာပြန်ပြီးတော့ပဲသတင်းတောင်းကြပါတယ်။ဒီနေ့နေရာတစ်ခုမှာနှစ်ပန်းသွားပြီးဆုံကြတော့စက်မီဆိုင်ရပြောကြတော့ဗောလေရှေ့ဖေဟောင်းအောင်းမွေွယ်လေးတွေပြောလိုက်တဲ့အချိန်ကကျတော့ဆင်းရဲတပိတ်ချီလေးအကြောင်းရောက်သွားကြတယ်။အာဒီကြောင့်ရေစက်ချဖွဲတုန်းကတတိတော်လည်းပါတာပေါ့။အာတတိတော်လည်းပါတယ်။အာဘယ်နည်းဘယ်လိုဘယ်ရွယ်လောက်ရှိပြီလဲ။အာတတိတော်ကအငယ်ဆုံးကိုရင်ဟိုကလည်းတတိတော်လည်းအငယ်ဆုံးကိုရင်မာလေးပဲ။အဲဒီတော့ကတတိတော်အငယ်ဆုံးကိုရင်လေးကိုဒီကဆင်းရဲတပိတ်ချီလေးတစ်ခုယူလိုက်တယ်။လှူလိုက်ဖူးသေးတယ်ဟိုကပြောတော့သရုံကြီးကကြောင်ကြောင်ထပ်ပြီးတော့သူသိမ့်ထားတဲ့ဆင်းရဲတပိတ်ချီလေးထုတ်ပြတယ်။ဒီတပိတ်ချီလေးလားဆိုတော့ဟုတ်တာပေါ့တဲ့ဟမ်အဲ့ဒါနဲ့တပိတ်ချီလေးတကူကအောင်သွယ်လိုက်တာနဲ့အသက်80ကျော်မှပါရမီကကြပြီးလူထွက်ကြတာပြည့်စည်ရတန်တက်ကဟုတ်တယ်ဟုတ်လားပြည့်စည်လေးဘက်ကိုလှူဒန်းခဲ့ရင်ပြည့်စည်ကိုတွေ့တာရကနေပြီးတော့ပြည့်စည်လှူတဲ့လူကိုပဲတွေ့တာတတ်မဲ့တဲ့သဘောလေးဖြစ်တတ်တယ်ဒါကြောင့်ဟုတ်တယ်ဟုတ်လားပြည့်စည်ရတဏှာဖြင့်လူတကာတော်မတင်နဲ့ရောနှောတဲ့ပုံစံမျိုးမဖြစ်စေရဘူးနော်နတဟတော်ကိနတဟနန္ဒီနာဒုက္ခိတေတုဒုက္ခိတောနာဒုက္ခိတေတုဒုက္ခိတောတဟတောကိလူတကားတကမတို့ဆိုရင်ပူဆွေးငိုကြွက်ခဲ့သည်ရှိသောမိမိလည်းအတူရော၍ဆိုရင်ပူဆွေးငိုကြွက်တတ်သည်နာဟောဒီမဖြစ်ရပေတဟနန္ဒီလူတကားတကမတို့ကနှစ်သက်ဝမ်းမြောက်ခဲ့သည်ရှိသောမိမိလည်းအတူရော၍နှစ်သက်ဝမ်းမြောက်တတ်တဲ့ပုဂ္ဂိုလ်မျိုးသည်နာဟောဒီမဖြစ်ရပေလူတကာတော်မှဒီမှာဆိုရင်ပူဆွေးလာပြီဆိုလို့ရှိရင်မိမိကလည်းအတူရောပြီဆိုရင်ပူဆွေးတတ်တဲ့ပုဂ္ဂိုလ်မျိုးမဖြစ်စေရဘူးလူတကာတော်မှဒီမှာဝမ်းသာမှုဖြစ်ခဲ့ရင်လည်းမိမိလည်းအတူရောပြီဝမ်းသာတဲ့ပုဂ္ဂိုလ်မျိုးမဖြစ်ရဘူးဒုက္ခိတေသူလူတကာတော်မှတို့ချမ်းသာခြင်းတို့ရောက်ရှိလတ်တော့ဒုက္ခိတော်မိမိလည်းအတူရော၍ချမ်းသာခြင်းရှိတဲ့ပုဂ္ဂိုလ်မျိုးဒီနာဟောဒီမဖြစ်ရပေဒုက္ခိတေသူလူတကာတော်မှတို့ဆင်းရဲဒုက္ခရောက်ကြကုန်သည်ရှိသောဒုက္ခိတော်မိမိလည်းအတူရော၍ဆင်းရဲဒုက္ခရောက်ရတဲ့ပုဂ္ဂိုလ်မျိုးဒီနာဟောဒီမဖြစ်သင့်ပေလူတကာတော်မှဒီချမ်းသာခြင်းရှိသောမိမိလည်းအတူရောပြီးချမ်းသာတတ်တဲ့ပုဂ္ဂိုလ်မျိုးမဖြစ်ရဘူးလူတကာတော်မှဒီဆင်းရဲဒုက္ခရောက်ရင်မိမိလည်းအတူရောပြီးဆင်းရဲဒုက္ခရောက်တဲ့ပုဂ္ဂိုလ်မျိုးမဖြစ်ရဘူးဒီတစ်ပတ်ဒကမကြီးတွေစီးပွားရေးအဆင်မပြေဘူးကြတော့ခွန်ကြီးလည်းစိတ်မကောင်းပါဘူးဆိုငိုတော့မယ်ပုံစံလေးနဲ့မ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 ဲ့စကားပြောတာမျိုးမဖြစ်ရဘူးဟုတ်တယ်မလားလူတင်္ဂရကမတွေစွရင်မှုရောက်ရင်မိမိကလည်းစွရင်တတ်တဲ့ပုဂ္ဂိုလ်လူတင်္ဂရကမတွေဝန်တန်ရင်မိမိလည်းအတူရောပြီးဝန်တန်တတ်တဲ့ပုဂ္ဂိုလ်လူတင်္ဂရကမတွေချမ်းသာရင်မိမိလည်းအတူရောပြီးချမ်းသာတဲ့ပုဂ္ဂိုလ်လူတင်္ဂရကမတွေဆင်းရဲဒုက္ခရောက်ရင်မိမိလည်းအတူရောပြီးဆင်းရဲဒုက္ခရောက်နေတဲ့ပုဂ္ဂိုလ်အဖို့ဘယ်ဘာဝနာလုပ်ငန်းပဲလုပ်လို့အောင်မြင်မှုရဖို့လိုပါတော့မလားမလိုဘူးဘာဖြစ်လို့ကရာဝါသောဘုဂိဆောဆိုတဲ့အတိုင်းလူတင်္ဂရကမတွေမှာကိစ္စတွေကတိများကြတယ်ဆင်းရဲဒုက္ခတွေကတိများကြတယ်ဝမ်းသာမှုဝမ်းနေမှုတွေကလည်းသိများကြတော့သူတို့ဝမ်းသာတိုင်းကိုကထိုင်ဝမ်းသာနေမယ်သူတို့ဝမ်းနေတိုင်းထိုင်ပြီးဝမ်းနေနေမယ်သူတို့ချမ်းသာတိုင်းကိုရောပြီးချမ်းသာနေမယ်သူတို့ဆင်းရဲတိုင်းကိုရောပြီးဆင်းရဲနေမယ်ဆိုရင်တော့တရားအထုတ်ကိုအချိန်တောင်ရှိပါဦးမလားမရှိတော့ဘူးဒါကြောင့်အဲ့ဒီပုံစံစနစ်အဖြစ်တရားတော်မှဒီနဲ့ရောနှောက်ပြီးမနေထိုင်ရဘူးနောက်တစ်ခုနဥပ္ပန္နေတုကိစ္စကရဏီယေတုအတ္တနာဝါယောဂအမပိစိတာတိဥဒ္ဒံဟောတိဥပ္ပန္နေတုကိစ္စကရဏီယေတုဖြစ်ပေါ်လာတဲ့ကိစ္စကြီးငယ်အသွေးသွေးတို့၌အတ္တနာဝါကိုယ်တိုင်မူလီယောဂံဝင်ရောက်၍ကြိုးစားအထောက်ခြင်းတို့နအပစီတမရောက်ရှိအပ်ပေဣတိဤသောဥဒ္ဒံဆိုလိုသည်ဟောဒီဖြစ်၏။ဇာတုံကဒီမှာကိစ္စကြီးနဲ့အတူတူပေါ်လာပြီ
哦，为啥没救？为啥没救？他妈一点帮忙没过来，破音过来，我被送药病了。哦，你帮啥没有的？我偏心也不。刚才那个嘛，你妈给啥？今天多多包了六千了，包了的安定哥哥。过年了呀，我被送药病你们算了，明明喊你要报名，俺都不，请你去吧，我们。我知道，嗯，那。因为大三个大家人都会说说大地一条后的二大地我说那单独把不认识大地单独的高手二大地不认识二大地因为有谁的班对这个来我问你第二笔的那里发表了阿龙刚来留心不能再记住了这个一点第二发表了德国山说能读德国山无数数山无数山都无数山都会说说的目的那里吗你南都德国山都不让山阿爸给说山当路高后地南都英里有山你把高山阿爸看不顾里断南都给着德国山说能读里阿达皮里亚一你对他乌祖山飘满读里阿达皮里亚一都乌祖山恩龙飘满读里阿达皮里亚一都会说山山说说马乱古读里阿达皮里亚一母土三奴娘表表土里阿达皮里亚一那里玛尼山慢慢的唐罗母母系土里阿达皮里亚一我那故事怎么了巧苦南都的高山阳月乐土里阿达皮里亚一都不罗山母牛乐土里阿达皮里亚一阿巴给一座山内巴顿给下西土里阿达皮里亚一南都高乌地山波巴顿阿皮牛西土里阿达皮里亚一南林之有者你的地基都因为西土里阿达皮里亚一你把高山因接到边疆西土里阿达皮里亚一阿巴嘎波萨江南人家接近土里阿达皮里亚一古里都因那因都路德嘎德嘎马都阿波呢那努给多萨对他们没接近土里阿达皮里亚一不能哭嘞是理解那အဲ့ဒီစလေးကျဟောပြီးတဲ့အချိန်ခါမှာမြတ်စွာဘုရားကအရှင်းတဆင့်တက်ပြီးတော့အကျဉ်းချုပ်ကလေးတခုထပ်ဟောပါတယ်နော်နာဇာခုတ်ဓမ္မစရိကိဉ္စီယေနဝိညုပရေဥပဝတိယောဒုက္ခိနောဝခေမိနောဟွန်တုတပ္ပတတဘွန်တုဒုက္ခိတတ္တာယေနအကျဉ်းတုဇိယစုယုံညံသောမကောင်းမှုကြောင့်ဝိညုပညာရှိသူတော်ကောင်းဖြစ်ကြကုန်သောပရေသူတော်ဘာတို့သည်ဥပဝေတေယုံကယပြည့်တင်ကြကလေးကုံရာဤခုတ်တံယုံညံ့သောတန်ထောဒုစရိုက်မှုမျိုးကိုကင်းစီအနိငယ်ကလေးအသေးဖက်ကိုမျှသောပင်နာဆအာစရိမပြုတ်မကျင့်လျာပညာရှိသူတို့ကုန်းတို့ကဲ့ရမဲ့လုံငန်းရမျိုးမှန်ရင်အနိငယ်ကလေးအသေးဖက်ဖြစ်နေတဲ့မကောင်းမှုဒုစရိုက်ပင်ဖြစ်ခြင်းဖြစ်ပါစေအဲ့ဒီဒုစရိုက်မကောင်းမှုမျိုးကိုဘယ်တော့မှမပြုတ်မကျင့်ပါနဲ့အဲ့ဒါတခုပေါင်းလိုက်တော့15ခုခန္ဓာကတေကောသတိဖြင့်ပြည့်စုံမဲ့အင်္ဂါရ14ချက်ဟောတယ်။ဘုဒ္ဓီနတ်သာခုဒ္ဓမသတိကိစ္စဖြင့်အကျဉ်းချုပ်ပြီးတော့သူတို့ပညာရှိသူတော်ကောင်းတွေကဲ့ရတဲ့လုံငန်းမရမှန်ခဲ့ရင်အနည်းငယ်ကလေးအသေးဖွဲပင်ဖြစ်ခြင်းဖြစ်ပါသည်။ဒီလုံငန်းရမျိုးကိုဘယ်တော့မှမပြုတ်ကျင်ပါနဲ့ဆိုပြီးတော့ရှောင်းကြီးရမဲ့ဘက်ကလည်းဆက်ပြီးဟောလိုက်တယ်။ပေါင်းလိုက်တော့15ချက်။အဲဒီ15ချက်ထဲမှာအကျဉ်းချုပ်ဟောတဲ့ကရဏီယမထကုသလင်္ကလေးတစ်ခုထည့်လိုက်ရင်တော့16ချက်ဆိုပြီးတချို့ဒီလိုလည်းပြောတော့ပေါ့လေ။ဒါကတော့ရေးတတ်ချင်တယ်လို့ရေးတတ်ပါ။ကရဏီယမထကုသလရဲ့ကတော့အထလို့ခေါ်ဆိုအပ်တဲ့နိဗ္ဗာန်ကိုလိုလားတောင်းတနေတဲ့နော်အကျင့်အမျိုးမျိုးအကျိုးစီးပွားအမျိုးမျိုးမှာလိုလားကြွန့်ကျင်လိမ္မာနေတဲ့ပုဂ္ဂိုလ်မှန်ခဲ့ရင်တော့သီလသမာဓိပညာသိက္ခာ၃ရအကျင့်များကိုမုတ်ချပုံသင်ပြုကိုပြုရမယ်လို့ဒီလိုအကျဉ်းချုပ်ပြောတဲ့စကားပဲအဲဒီကျင့်ရမယ်သီလသမာဓိပညာသိက္ခာ၃ရကိုခုသီလပိုင်းဆိုင်ရာမှာနတ်သာခုတ္တမသတိကိဉ္စီအထိ15ချက်ပြန်ဟောလိုက်နော်အဲဒီ15ချက်ဟောပြီးတဲ့အချိန်ခံကြတော့မှအရှိတဆင့်တက်ပြီးတော့မြတ်စွာဘုရားကအပါဟောလဲဒုက္ခိနောဝခေမိနောဟွန်တုတပ္ပတတ္တဘွန်တုဒုက္ခိတတ္တာမေတ္တာဘာဝနာကမ္မထံရည်ချမ်းလေးပဲ့ဖြန်းဖို့ဤစနစ်ကိုဖျားခြင်းစပြီးပြီနော်ကဗ္ဗတတ္တခတယောသောလောဇုံကုံသောတတ္တဝမှန်သောမြတ်တို့သည်ဒုက္ခိနောဝကိုဤချမ်းသာခြင်းရှိကြကုန်သည်၎င်းခေမိနောဝဘေးရန်ကင်းဝေးအေးချမ်းသာရခြင်းရှိကြကုန်သည်၎င်းဟွန်တုဖြစ်ကြပါစေကုန်သည်ဒုက္ခိတတဝါချမ်းသာရွှင်ပြသောစိတ်ထားရှိကြကုန်သည်လေဘုံတို့ဖြစ်ကြပါစေကုန်သတည်းကိုဤချမ်းသာခြင်းရှိကြပါစေဘေးရန်ကင်းဝေးအေးချမ်းသာရခြင်းရှိကြပါစေစိတ်ဆင်းရဲခြင်းကင်းကြပါစေဆိုပြီးတော့ဒီလိုမေတ္တာဘာဝနာပွဲဖြန်းဘာဝနာရည်ချမ်းပွဲဖြန်းရမယ်ဒီတော့ဒါလေးကိုနည်းနည်းလေး
အချင်းချုပ်ပြီးပြောမယ်ဆိုလို့ရှိရင်တော့သဗ္ဗတ္တတာဒုက္ခိနောဟွန်တုသဗ္ဗတ္တတာခေမီနောဟွန်တုသဗ္ဗတ္တတာဒုက္ခိတ္တတာဟွန်တုဆိုပြီးတော့မေတ္တာပွားပုံဘယ်နှချက်ရလဲ၃ချက်နော်သဗ္ဗတ္တတာဒုက္ခိနောဟွန်တုကအဲ့ဒီဒုက္ခအရာကိုကိုယ်ဤချမ်းသာခြင်းယူခဲ့ရင်နောက်ထပ်နံပါတ်၃မှာလာတဲ့သဗ္ဗတ္တတာဒုက္ခိတ္တတာဘွန်တုအရာကစိတ်ဤချမ်းသာခြင်းကိုယူရတော့ချမ်းသာကကိုယ်ဤချမ်းသာခြင်းကတစ်မျိုးစိတ်ဤချမ်းသာခြင်းကတစ်မျိုးနှစ်မျိုးရှိနေလို့နော်ဒါကြောင့်ဒီဘက်ကပဋိသင်္မိရာမဲ့ပါဠိတော်မှာလာတဲ့မေတ္တာပွားခြင်းအရာပြောရင်တော့အဝိရောဟောတုအပြာပိသောဟောတုအနိကောဟောတုဒုက္ခိအဒနာပရိဟရတု၄ချက်ဘေးရန်ကင်းပါစေသိခြင်းရန်ကင်းပါစေကိုယ်ခြင်းရန်ကင်းပါစေဉာဏ်ဉာဏ်မှန်မှန်ချမ်းသာတာဖြင့်မိမိခန္ဓာဝန်ရွတ်ဆောင်နိုင်ပါစေ၄ချက်ခုဒီမှာတော့ဘုရားရှင်က၃ချက်ဘာဖြစ်လို့၃ချက်ဟောတယ်လို့မေးရင်လဲသူတို့တတ္တဝရရဲ့အလိုအစ္စတရားတက်ခံတဲ့မေတ္တာဆံရဖို့သာလုံရင်ဖြစ်နေတော့မေတ္တာဆံရရှိရင်အဲ့တော့၃ချက်ပွားရင်လည်းရနိုင်လို့ဘုရားဟောတာ။ဒါတော့ကိုယ်ဤချမ်းသာခြင်းရှိကြပါစေ။ဘေးရန်ကင်းဝေးကြပါစေ။စိတ်ဤချမ်းသာခြင်းရှိကြပါစေ။ဆိုပြီးတော့တတ္တဝအလုံးအပေါ်မှာမေတ္တာရည်ကြံပယ်ဖျန်းရတော့မယ်။အဲဒီလိုပယ်ဖျန်းလိုက်တဲ့လုပ်ငန်းရသည်ဒီကကြီးတွေဒီထဲမှာမေတ္တာဘာဝနာကမ္မထံစီပြန်မှုတဲ့ယောဂီပုဂ္ဂိုလ်တွေတော်တော်များများပါကြပါတယ်ဘယ်ခါမှပွားလို့ရမလဲအန္တပိယမိစ္ဆတဝေရီခေါ်တဲ့မိမိရဲ့ချစ်တဲ့ပုဂ္ဂိုလ်အလဲလပုဂ္ဂိုလ်မုန်းတဲ့ပုဂ္ဂိုလ်ဒီပုဂ္ဂိုလ်လေးဦးမှာမေတ္တာဇန်တွေကိုညီမျှအောင်ပွားထမ်းနိုင်တဲ့ပုဂ္ဂိုလ်မှဒီသဗ္ဗတ္တတသဗ္ဗိတ္တအဖြစ်ပွားလို့ရပါတယ်နော်မိမိကတော့ဇံမရဘူးဒါပေမဲ့ချစ်တဲ့ပုဂ္ဂိုလ်အလဲလပုဂ္ဂိုလ်မုန်းတဲ့ပုဂ္ဂိုလ်ဒီပုဂ္ဂိုလ်သုံးအပေါ်မှာတော့မေတ္တာဇန်တတ္တယဇန်ဆိုင်အောင်ပွားထမ်းနိုင်ရမယ်အဲ့ဒီလိုမေတ္တာဇံတရားဇံဆိုင်အောင်ပွားထားနိုင်တဲ့ပုဂ္ဂိုလ်တွေဒီဇာလျင်ဒီသဗ္ဗတ္တဇတ်တွေဖြင့်တရားအလုံးအပေါ်မှာမေတ္တာဖြန့်ပြီးတော့မေတ္တာဇံကိုဝင်စားခဲ့ရင်ဝင်စားလို့ရနိုင်တယ်။ခဏကပုဂ္ဂိုလ်တူချင်းတူချင်းအပေါ်မှာမေတ္တာဇံကိုဆိုင်အောင်မပွားနိုင်သေးတဲ့ပုဂ္ဂိုလ်အတ္တပိယမိစ္ဆတဝေရီခေါ်တဲ့မိမိရဲ့ချစ်တဲ့ပုဂ္ဂိုလ်ရဲ့အလဲလပုဂ္ဂိုလ်ရဲ့မုန်းတဲ့ပုဂ္ဂိုလ်ရဲ့ဒီလေးဥပ္ပမှာမေတ္တာကိုညီမျှအောင်မပွားနိုင်သေးတဲ့ပုဂ္ဂိုလ်မိမသံမေတ္တလို့ခေါ်တဲ့အပိုင်းအခြားတွေပြိုသွားအောင်ကင်းသွားအောင်မကျင့်နိုင်သေးတဲ့ပုဂ္ဂိုလ်ဒီသဗ္ဗတ္တဓာတ်အစသည်ဖြင့်မေတ္တာပွားလို့ဘယ်လိုမှမေတ္တာဆံမရနိုင်ဘူး။တိမသံမေတ္တဆိုတာကတော့တိမကအပိုင်းအခြားသံမေတ္တကပြိုသွားတယ်ဖြိုးထားတယ်။ဘယ်လိုအပိုင်းခြားလဲလို့မေးရင်တော့မိမိရဲ့အတ္တပိယမိစ္ဆတဝေရီခေါ်တဲ့မိမိရဲ့ချစ်တဲ့ပုဂ္ဂိုလ်အလဲလပုဂ္ဂိုလ်မုန်းတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်၄ဦးအပေါ်မှာမေတ္တာချင်းညီမျှအောင်ပထမပွားရတယ်ဒါကငါပဲဒါကချစ်တဲ့ပုဂ္ဂိုလ်ဒါကအလဲလပုဂ္ဂိုလ်ဒါကမုန်းတဲ့ပုဂ္ဂိုလ်ပဲလို့အကန့်အသတ်ကန့်သတ်ချက်ရှိနေသေးရင်ဒါတိမတံပိဒအပိုင်းအခြားမပြိုသေးဘူးတိမတံပိဒမဖြစ်သေးဘူးလို့ဆိုလိုတယ်မိမိရဲ့ချစ်တဲ့ပုဂ္ဂိုလ်အလဲလပုဂ္ဂိုလ်မုန်းတဲ့ပုဂ္ဂိုလ်ဆိုတဲ့ဒီပုဂ္ဂိုလ်လေးဦးအပေါ်နဲ့ဘယ်ပုဂ္ဂိုလ်အပေါ်မှာမေတ္တာကမပေါ်တော့ပဲမေတ္တာကအညီမျှဖြစ်သွားပြီဆိုရင်တော့ဒါကငါပဲသူပဲဒါကချစ်တဲ့ပုဂ္ဂိုလ်ဒါကအလဲလပုဂ္ဂိုလ်ဒါကမုန်းတဲ့ပုဂ္ဂိုလ်ပဲလို့ဒီလိုပိုင်းခြားမှုမရှိတော့ဘူးအပိုင်းခြားရင်ပြိုသွားပြီမေတ္တာဘာဝနာမေတ္တာဇာတိတက်တဲ့ပဲရှိတော့တယ်အဲ့ဒီခါမှာအပိုင်းခြားပြိုတဲ့အခါကျတော့မှဒီသဗ္ဗတ္တဒုက္ခိနောဘဟွန်တုသဗ္ဗတ္တခေမီနောဟွန်တုသဗ္ဗတ္တဒုက္ခိတ္တဟွန်တုသတိဖြင့်ဒီပါဠိလိုမေတ္တာဘာဝနာပွားလို့ကပွားပါဗမာလိုပွားလို့ကလည်းပွားပါအတူတူပဲနော်ဒါပေမဲ့လို့အဲ့ဒီပုဂ္ဂိုလ်တူတူအပေါ်မှာမေတ္တာဇံလူလည်းကိုယ်ကိုယ်ပွားနိုင်ရဲ့အတွက်ဘာလို့အပြန်လဲလို့မေးရင်တော့မေတ္တာရမေတ္တာရဲ့ပုဗ္ဗဘာကပရိပဒါလို့ခေါ်ဆိုအပ်တဲ့ရှင်ဖြင့်ကျင့်စဉ်တွေကိုဘုရားရှင်ကခုနကဟောခဲ့ပြီးပြီ၄ချက်။နာဇာခௌရမသရိကိစီတခုနဲ့ပေါင်းလိုက်ရင်တော့၅ချက်ပေါ့နော်။အဲ့ဒီ၅ချက်ထဲမှာဘုရားရှင်တို့သက်ကောဆိုတဲ့စွမ်းအားရအရာဒီမေတ္တာတုံမှာသက်ကောဥစုစသူဟုစုစဥစုနဲ့သူဟုစုဖြစ်ရဲ့အတွက်ဘာလို့လဲ။ဖြောင့်မတ်တဲ့ပုဂ္ဂိုလ်အလွန်ဖြောင့်မတ်တဲ့ပုဂ္ဂိုလ်ဖြစ်မှမေတ္တာဇံကဝင်စားလို့လွယ်ကူနိုင်တယ်။ဖြောင့်မတ်တဲ့ပုဂ္ဂိုလ်အလွန်ဖြောင့်မတ်တဲ့ပုဂ္ဂိုလ်ဖြစ်ရတဲ့မိမိရဲ့ဘာဝနာမိမိတို့ရဲ့စိတ်အစဉ်ကိုဘာဝနာနဲ့ကျင့်ပြီးတော့ဖြူစင်ဖြောင့်စင်အောင်ပြုလုပ်ဖို့ရနိုင်ပါမလား။မရနိုင်ဘူး။ဒါတော့သမထနဲ့လည်းဖြောင့်အောင်လုပ်ရမှာဝိပဿနာနဲ့လည်းအလွန်ဖြောင့်အောင်လုပ်ပြရမယ်။အဲ့တော့သမထနဲ့ဖြောင့်အောင်ဝိပဿနာနဲ့ဖြောင့်အောင်ပြုလုပ်ပြရမယ်အထင်မှားတနည်းအားဖြင့်ကာယကံဝစီကံတွေဖြောင့်နေရမယ်မနောကံတွေလည်းဖြောင့်နေရမယ်တနည်းအားဖြင့်တော့သမထလို့ခေါ်တဲ့အာရမဏုပ္ပနိစ္စနဇံဖြင့်လည်းဖြောင့်အောင်လုပ်ရမယ်ဝိပဿနာလို့ခေါ်တဲ့လက္ခဏုပ္ပနိစ္စနဇံဖြင့်လည်းအလုံးဖြောင့်အောင်စိတ်ကိုပြင်ပေးရမယ်အဲ့
Adilo Aramanuba Nizana Zanakanuba Nizana Zandoki Mimi and Saint Hadigo Chong Bien Tan Nine the Boko di Mita Bona Gomatan and Signore Sashiga Yogi. Signore Adu di Mita Duda Malari Handorigale Kadaimari Gansare Longanya di Bona Dego Senator Jajan Jogo Gomia Ato Gide and Chinka Jaroma Togadaimari Gan Jong Yashide Zanigo Wibadraya Chibaraga Yogi Wibadra Nego Gulu.We bother Nyambaima, Uriavia, Nyambailo, a tea, Yossi needed, Boguri, Pijabare, no? Uriavia, Nyambais Rolentaga, Chongora Babia, we bother Nere Yongi Javi. Taja, Eri Bogorego, Piajanga, go. Doki no Ankamino, Hondo Dava, Dada, Bondo, Doki, Dada, Sovido, Meda, Bavana, Sugar, good, then Benita. Dido, who, Bameda, Zama, Mia did it, Bagadain Brigama, Madi did it, Bambina, Bavana, Maboya did it, Boguri, Dodo, Diggy, Malajabu.Singa, Dru, Singa, Degido, Ninide. Payasin Dama, Galimbri Gazare, Bavana de Gode, Senator Jinja Lego, the Mabashi Bab Boga. In the Mabadego, she can be the Weaver than Nere Guni in hand. Though the Droga made up Bavana Lono Mababu, Bogule, Mohu. Pahilole, she Dalaroya Ziga and Yagonaga, Galinego, Bari Haria, Gomata, Ake, Dalia, Laliama, Amyan Sound, Gomata, Ake, Lakanta, Boguri, Oko.メダイアブダノディアムランドリアアドバイアダスルーラデカガマタンアニネバデカガマタンアニネディユアユドメダベタビネディアニマンナディガナジャラチェンカマフィアシンガカダイニゴバリハリアガマタンアキビタヤガニビアニヨディンビロメダゴバリハリアガマタンアキビヨンビラダベクワダリヨディアニガバリハリアガマタンアキメダゴビヨンビレディアチェンカマフィアシンガペシンガニザビディンビレディドキノワキミノホンドダバダダボンドドキダダダバダダドキノホンドダバダダキミノホンドダバダダドキダダホンドウディーセンガニメダボンザデンベレイダデンベレイダディーセンゴセネジャーディーハニガボダニディーハンドナリアタジャーミミュレディーロボジネスロシエンドエリドロイハニヤシタリアセンゴヨオジューザフォロマロアフォロヨアニレタジャーディーハニガ、ムーラン、ガダンゴ、チンカンタラフィド、ミミド、ガダンリ、デクルボ。ガダンデクルボンガ、ビデ、チンカンジャーマ。メダン、ザンベ、グーマン、ソルシェノ、ロイグデ、ドボフォービシバ、ナ。エイド、ギガダンゴ、ベガニ、グーマン、メイノ、ガダン、グニー、セネディマ。ヤザフィア、マーバイニバナ、ドザザザ、トロドザニマ、ドザンコタダガニ、グーデ、セネディ、レホジャータバリ。ドザンコタダガニ、ガダインゴグレスネディホタダディタナマレエリスネゴニミビドベノザナゴタダマガダインゴディンビレスネディジンタバレディノディドザナゴタダゴニャミンタンキエドガレバルアビアンデレノザナゴタダゴシュバレアカマノキユパビシュバヘレスネレンシドドディタナマガロジャガマタンゴビデビド、ジャガマタンピン、トマリトロンライロ、レオンユズワリ、カイナレ、チンカジャマ、ドザナゴタダ、グレスネゴ、センビ、エリスネガ、ベガ、ラバレロ、メイン、オー、ウィドリメ、テグラ、ドリアレザメン、アニアナセネ、ネマ、ラシバレ、ノウィドリメ、テグラ、ドリアレザメン、アニアナセネ、ネアナセ、ドマ、ラシデ。ラシビメロ、ディラシジャグリガ、ジョムネロ、ドボマボフ、ザガリガ、ネネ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 デディウィドリルカレ、ヨナゴデディレ、デディウィドリ、セカン、ヨナネ、バデル、ニャミン、タンシン、センジェレ、セカン、グジネ、ボゴディ、ディラウィドリネ、セダウィドリ、ピビピアン。エリロ、ディラウィドリ、セダウィドリ、ピビリ、ボゴ。デディウィドリ、セカン、グロメソロシエン、ドダウィバナヤニガ、ボゴガ、デク。ドマタヤニガ、ボゴガ、デク、ナコジネ、ドマタヤニガ、ボゴガ、ザンドマリ、ソアガ、ゴニレ、エデュ。ザインガリネデゴ、ザインガニシェドニレザナダムヨギャリガ、ナガマタンガニザ、デンジーレヤ、ヨガマタンガザ、デンジーレヤ。トダウィバナヤニガ、ゴゴガロ、サマリザンアノニディレ、エドジャー、トボゴゴ、ジニウィドリザカンクレ、シェンカマ、ウィドリメテグラガ、ベロデンベレ、トダウィバナヤニガ、バナヤミワワ、ザマタヤニガ、サドダドウォータニオ、ダナディダンディダンダドブレガ、ムカナ、インヤダラムカ、ウディナ、インケバドバウィタラドバザダドダドヨブリガナディー、ソビディロデンタル。ウィバザナゴデイドアジネレット、ドダウィバザナヤニガボゴベフィフィ、ヨガマタンガザ、デンジジネット、ドマタヤニガボゴベフィフィ。トボゴナミヨドディ、デディウィドディザカングロメソロジン、
တတုဒ္ဓတော်ဝဝထာကမ္မထံပိုင်းနဲ့ဖွင့်ဆိုထားတဲ့ဓာတ်ကြီးလေးပါးကိုသိသိကြောင်းဖြစ်တဲ့နီလံအပေါင်းတို့တွင်ယနေ့နည်းအစွမ်းဖြင့်အကျဉ်းဤပဲဖြစ်စေအကျဉ်းဤနဲ့ပဲဖြစ်စေဓာတ်ကြီးလေးပါးကိုစပြီးသိသိပါဆိုပြီးဒီလိုညွှန်ကြားထားတယ်။အဲဒီလိုဓာတ်ကြီးလေးပါးကိုသိသိလိုက်ပြီးဆိုရင်ဘာဖြစ်လာမလဲ။အထာသာယထာဝသရတလက္ခဏာသောအာဝိဘုဒ္ဓတော်တတုဓာတုတို့ကာမသမုဋ္ဌာဏမိတာဝကေတိသတ္တတောဓာတိယဝန္နောခန္ဓောရတောဩဇာစီဝိတံကာယပတ္တတောတိအေယံကာယတကဝတိနာတ္တရူပာနိသတိဖြင့်ဖော်ပြထား။နောက်ဆုံးဏဂုံးကျအနည်းနဲ့ဧတတာဝအတုဒိန္တကာရိနယောဆိုပြီးဒီလိုဖွင့်ထားတယ်။ဘာပြောတာလဲ။အဲဒီလိုဓာတ်ကြီးလေးပါးကိုစတင်ကြည့်လိုက်လို့ဓာတ်ကြီးလေးပါးတို့ရဲ့သဘာဝလက္ခဏာဟုတ်တိုင်းမှဆိုညာမြင့်တန်ရှင်းလာခဲ့လို့ရှိရင်တဲ့။32ကုဋတာမှာရှိတဲ့ရုပ်တွေကိုယုတ်ကလကြီးကိုတက်ခွဲလို့ရမယ်။ဥပမာသံမြေမှာဆိုလို့ရှိရင်ကာယတတကကလဘဝတတကကလစိတ္တဇအထက်ကလဥဒ္ဒဇအထက်ကလအရဇအထက်ကလဆိုပြီးယုတ်ကလအမျိုးစား၅မျိုးယုတ်အမျိုးစား44ရှိတယ်။အဲ့ဒီ44မျိုးသောယုတ်တွေဆက်လက်ပြီးသိ